ဆိုရင်လည်းမှာထားတဲ့စာတော်တွေရောက်လာပါပြီရှင့်။နည်းနည်းunboxing လေးလုပ်ကြမယ်နော်။ဖွင့်ကြမယ်နော်။ဒီမှာတသားလေးကိုဝယ်ထားပြီးတဲ့အင်ဂျီလေးပါ T-shirt လေးသုံးခဲကြာရင်ထောင်းလို့ဖို့အင်ဂျီလေးချစ်တရားလေးထောင်းဒါလေးဝယ်ထားပေးပါတယ်ဒါလေးကျတော့ T-shirt လေးတသားလေးပါ T-shirt လေးရယ်ဒါကတော့ဝက်ဆက်လေးမဆက်တာကလည်းဆက်တာဒါအင်ဂျီအပေါ်အင်ဂျီဒါလေးကဘောင်းပြီးချီတာလေးပေါ့ကုန်လေးအေးရပေးမယ်ကုန်လေးဒါလေးကတော့ဆက်တူလေးကြာရင်ဒါလေးနဲ့ဆက်လေးပါဒီလေးဆက်ရည်ကိုဆက်လေးဒါလည်းဘောင်းတာပါလေဒါလည်းတွဲပေးထားတာကြည့်ပါဦးအစိမ်းအောင်ကြိုက်တာအညူအောင်လေးကြိုက်တာအညူအောင်လေးကမရှိတော့ဘူးပြီးကြရင်ဒါလေးနဲ့ဆက်လေးပါရှင့်ဈေးအရင်တန်လို့ဝယ်လိုက်တာစီဘရာလေးဒါလေးမောင်းနေပါပါလေရှင့်ဒါလေးဆက်လေးပါဒီကြရင်အင်ဂျင်တို့ဒါလေးကြည့်ပါဦးချက်ပြရင်ကောင်းနေဟုတ်အဲ့တော့ဘာမှမပါဘူးဟုတ်ပြီကြရင်ဒါလေးကတော့ဘောင်းမီရှိလေးပါဒါလေးဘောင်းမီရှိလေးโอเคနဲ့ရုပ်ဆိုင်တယ်အောင်လေးနဲ့ဈေးချလို့ရတာဒါလေးလေဒါလေးလက်ဆက်လေးရှယ်အင်ဂျင်လေးရရှယ် T-shirt လေးနောက်ကဘောင်းမီလေးရှယ်ဘောင်းမီလေးအားလုံးဘောင်းမီလေး T-shirt ဘောင်းမီလေးပတ်တခုချစ်စရာလေးတို့ဆိုင်ရချလို့ဝေးလိုက်တာအဲ့တော့ဘာမှမပါဘူးအဲ့ကလေးပဲပါချစ်စရာလေးတို့ဆိုင်နောက်တစ်ခုကကြတော့မောင်ကြီးပါရှင်မောင်ကြီးပါရှင်ဒီပိုင်းလေးမှာဖားလေးပါပြမယ်နော်အမြဲတမ်းနေကမျက်မှန်ကြိုက်လို့တင်းနေကမျက်မှန်လေးဝယ်ပေးလိုက်ပါတယ်အမြဲတမ်းဒီထွက်နေကမျက်မှန်ရှာနော်ကိုရောချော်လေးကဒါမှနေကမျက်မှန်လေးဝယ်ပေးလိုက်ပါတယ်ဒီဥစားတော့အမေရဲ့အင်ဂျီအမေရဲ့စက်ကလေးကောင်းစက်ကလေးဒီတစ်စောင်းလေးပေါ့နော်ဒီတိုင်းလေးကဒီလိုတစ်စောင်းလေးရောတာနောက်တော့ဒီတိုင်းပဲအညီကောင်လေးဘယ်လိုထင်လဲမသိဘူးနော်